Hello, guys. My name is Swan Foguru, here from GuruMania.com. This is the related to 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 the related ကျွန်တော်တို့ဘတ်တန်လေးတစ်လုံးကိုထည့်လိုက်မယ်အဲဒါဆိုရင်ဟယ်လိုဘတ်တန်လေးတစ်လုံးဝင်လာနိုင်မယ်လီနီယာလေးရောင်းနဲ့မကွာဘူးလို့မိတ်ဆွေတွေ့နေနိုင်မယ်ဒါပေမဲ့ကွာဟာချက်အများကြီးရှိပါတယ်ပရဒစ်ပရလစ်တစ်လေးရောင်းကလိလာရတာနည်းနည်းပိုပြီးတော့တိတ်တိတ်မှုရှိတယ်နည်းနည်းပိုဟိုကလိုလဲအနေထားမျိုးစုံရှိတဲ့အတွက်ကြောင့်ရှုပ်ဖွင့်မှုနည်းနည်းရှိတယ်လီနီယာလေးရောင်းကကြတော့ကျွန်တော
default value နဲ့ရအောင်လားတကယ် linear relative layer မှာ default value က align parent left နဲ့ align parent top ကို true ထားတဲ့တန်ဖိုးတွေအဲ့တော့ကျွန်တော် align parent left နဲ့ align parent top ကို true ထားကြည့်မယ်ဒါဆိုရင်လည်း pattern ကထိမှာပဲကတ်နေမှာပဲဘာကြောင့်လဲမထည့်လဲအဲ့တန်ဖိုးနှစ်ခုကပါအောင်ပါလဲဘာဖြစ်လို့လဲ linear layer relative layer ဖြစ်ပြီးဆိုတော့အတွင်းထဲမှာရှိရဲ့ view တစ်ခုခုထည့်ရင်ကျွန်တော်တန်ဖိုးမပေးခဲ့ဘူးဘယ်မှာထားမယ်ဆိုတော့တန်ဖိုးမပေးခဲ့ဘူးအဲ့ဒီ view ကိုဒါဆိုရင်ဟို default value ဖြစ်တဲ့ align parent left နဲ့ align parent top ကို true ထားပေးလိမ့်မယ်ဟုတ်ကဲ့ဒီမှာနောက်တစ်ချက်ကျွန်တော်ဟိုလေ့လာမှာ button တစ်လုံးထည့်တယ် button ထဲမှာကျွန်တော် align parent left align parent drop ကို true ထားတယ်မထည့်ရောမရအောင်ဆိုမရအောင်လားဆိုရင်မထည့်လည်းရတယ်မထည့်ရင်အလိုလျောက်အဲ့နေရာမှာရှိဦးရှိနေလိမ့်မယ်နော်မထည့်ရင် related layer ရဲ့တဘောတရားကသူကတစ်ခုနဲ့တစ်ခုအမိညာပြုနေအမိတဟဲပြုနေအခုကျွန်တော် button ကိုကြည့်လိုက်မယ်ဆိုရင်သူကဘရုကိုအမိတဟဲပြုလဲသူ့ရဲ့မိဘဖြစ်တဲ့ parent ကိုအမိတဟဲပြုပဲ parent ကဘရုလဲ related layer ဖြစ်တယ်အဲ့တော့ related layer ကိုကျွန်တော်တစ်ချက်ကြည့်ချင်းဒီ related layer ကဒီ button လေးရဲ့ parent မိဘဖြစ်နေနော်အဲ့ကြောင့်မလို့သူ့ရဲ့မိဘရဲ့ဘယ်ဘက်ကိုကတ်မယ်သူ့ရဲ့မိဘရဲ့ထိတ်ကိုကတ်မယ်အဲ့နှစ်ချက်ကိုကျွန်တော် true လို့ပေးထားတာဒါက related layer ရဲ့တဘောတရားသူကတစ်ခုနဲ့တစ်ခု relate လောက်နေပါဗျာချိတ်ဆက်နေဆက်နွယ်မှုရှိနေတယ်ပေါ့ okay ကျွန်တော်ဒီတိုင်းဒီနှစ်ချက်ကိုဖြတ်လိုက်မယ်နောက်ပြီးတော့ align parent right ကို true လို့ခုခေါ်ထားကြည့်လိုက်ဒီ button လေးမှာပဲเนาะကျွန်တော် button ထဲမှာတော့မထည့်ပဲစာတော့အပြင်မှာရေးထားတာ align parent right ကို true လို့ထားမယ်အဲ့လိုပဲ align parent top ကို true ထားမယ်အဲ့တော့ parent ဆိုရင်မိဘရဲ့ညာဘက်ကိုကတ်မယ်လို့ပြောထားတာကျွန်တော်က parent right ကို true လို့ပြောထားတယ်အဲ့လိုပဲမိဘရဲ့ထိတ်ကိုကတ်မယ် align parent top ကိုလည်း true ထားထားတယ်ဒါဆိုရင် button လေးရဲ့အခြေအနေကအဲ့လိုခြေနေမှာရှိနေလိမ့်မယ်ပတ္တန်ညာဘက်ကိုကတ်ဝါမယ်ဆိုညာဘက်မှာကြည့်ပါပတ္တန်ညာဘက်ကိုကတ်ဝါမွင်းခြေနေတဲ့အ లైన్ ပရန် left နဲ့အ లైన్ ပရန် top ကို true ထားတော့ဘယ်ဘက်မှာကတ်နေလဲခုကျွန်တော်ကအ లైన్ ပရန် right ကို true ထားတယ်အ లైన్ ပရန် top ကို true ထားလိုက်တော့ပတ္တန်ညာဘက်လေးကိုပြည့်တက်မယ် okay good အဲ့လိုပဲကျွန်တော်ကအ లైన్ ပရန် left ကို true ထားမယ်အ లైన్ ပရန် button ကို true ထားမယ်အ లైన్ ပရန် left true ဆိုတော့ button ကဘယ်ဘက်မှာကတ်နေမယ်အ లైన్ ပရန် button true ဆိုတော့အောက်ဘက်ကိုဆင်းမယ်အဲ့တော့ဘယ်ဘက်အောက်ဘက်မှာရှိရမယ်အဲ့ဒါဆိုကျွန်တော်တို့ button လေးကဒီနေရာမှာပေါ်လာနိုင်မယ်။ဘာအခုကျွန်တော်တို့ရဲ့ button ကသူ့မိဘရဲ့နဲ့ relate လုပ်နေဆက်နွယ်ပြီးတော့နေရာတွေကိုပြောင်းနေတာကိုမိတ်ဆွေတို့တွေ့ရနိုင်မယ်။ဒါကြောင့်မို့ကျွန်တော်တို့ relative layout လို့ခေါ်တာ။ Okay ဒါဆိုရင်ကျွန်တော်နောက်တစ်အခြေအနေတစ်ခုကိုကြည့်ကြအောင်။ align parent right ကို true ထားမယ်ဟုတ်ပြီ။မိဘရဲ့ညာဘက်ကိုကျွန်တော်ကတ်မယ်လို့ပြောတာ။အဲ့လိုပဲ align parent button ကို true ထားမယ်။ align parent bottom ဆိုတော့မိဘရဲ့အောက်ခြေကိုကတ်မယ်လို့ပြောတာပေါ့။အဲ့ဆိုရင်ကျွန်တော်ကညာဘက်မိဘအောက်ခြေကိုရောက်ပါလိမ့်မယ်။ဒါမှမဟုတ်ပဲကျွန်တော် align မှာ layout center vertical လို့ထားခဲ့မယ်ဆိုရင် layout center vertical ကို true ထားရဆိုရင် center vertical ဆို vertical ဆို down လိုက်ပြန်တော့ down လိုက်ရဲ့ center ကျမယ်ဆိုတော့ဟဲ့ down လိုက်ရဲ့ center လာကျတယ်။ဒါဆိုမိတ်ဆွေတို့ခုတွေးလိမ့်မယ်ကျွန်တော်က center vertical ပဲပြောတာသူကဘာဖြစ်လို့ဘယ်ဘက်မှာလဲကတ်နေနေတာဟုတ်ပြီအပေါ်အောက်တော့စင်တာကျပြီဘာဖြစ်လို့ဘင်ညာကစင်တာမကျလဲဘင်ညာစင်တာကျလို့မရဘူး default value အရာကျွန်တော်တို့က align parent left က true ဖြစ်နေတယ်အဲကြောင့်တော့အခုအခြေအနေက button ဒီဘက်ခလစ်ဘေးမှာကတ်နေတဲ့အခြေအနေက align parent left true center vertical true ထားတဲ့အခြေအနေမျိုး okay တကယ်လို့ကျွန်တော်က align ညာဘက်ကိုကတ်ချင်တယ်ဆိုရင် align parent right ကို true ထားလိုက် center vertical ကတော့ center vertical ပဲဒါဆိုရင်ကျွန်တော်ဒီပုံစံရလာနိုင်မယ် align parent right ကို trueโอเคเนาะมาจนตะเช็ดပြောပြအောင်မိပါတယ်ကျွန်တော်အခုက align center vertical true ဆိုတော့ဘယ်ဘက်ကိုကတ်နေလဲအဲ့ဒါဘယ်အခြေအနေနဲ့တူလဲကျွန်တော်ပြမယ် align parent left true နဲ့လဲတူတယ်ဘာကြောင့်လဲဒ
default မှာကျွန်တော်တို့က align parent left က true ရှိနေတယ် center vertical ဆိုတော့သူကအပေါ်အောက်ကိုပဲခလဲလာတယ်အဲ့တော့ default value ဖြစ်တဲ့ align parent left true နဲ့ပေါင်းတော့ခက်လဲဘယ်ဘက်ကတ်သွားတယ်အခုညာဘက်ကိုကတ်ချင် center vertical ဟုတ်ပြီအပေါ်အောက်ကိုဟို vertical ခလဲထားမယ်အာဘယ်ညာကြောင့်ကျွန်တော် align parent right ကို true ထားလိုက်ဒါဆိုရင်ညာဘက်ကိုကတ်လာလိမ့်မယ် okay ကဲဒါမှမဟုတ်ဘယ်နဲ့ကျွန်တော် clear တက်တက်အိမ်မှာရောက်သွားစေချင်တယ်ဆိုရင်တော့ center and parent မိဘရဲ့ clear တက်တက်မှာရှိပါ center and parent ဆိုရဲ property ကိုသုံးလို့ရတယ် value ကတော့ကျွန်တော် true false သုံးလို့ရတယ်အဲ့တော့ဒီမှာ property က center and parent true or center and parent value က true ဆိုရင် pattern က clear တက်တက်ကိုရောက်နေတယ်okay center horizontal ကို true ထားမယ် align parent bottom ကိုထားမယ်ဒါဆိုမိစုသဘောပေါက်လာပြီ center horizontal နဲ့ true ထားတယ်ဆိုတော့ horizontal နဲ့ဘေးညာကို true ထားလိုက်မယ်ဆိုတော့ခလဲရောက်သွားမယ်ပြီးတော့အောက်ကိုကတ်မယ်လို့ပြောတာကမိဘရဲ့အောက်ကိုကတ်မယ်တော့ခလဲတော့ခလဲမိဘရဲ့အောက်ပိုင်းမှာပုံနေမယ်အဲ့တော့ခလဲမိဘရဲ့အောက်မှာအဲ့လိုကျွန်တော် center horizontal true တည်တန့်ထားမယ် align parent bottom မထားဘူးဆိုရင် default value ဖြစ်တဲ့ align parent top နဲ့ center horizontal true နဲ့တွဲပြီးတော့ဟဲ့အပေါ်ခလဲမှာလာပုံနေလိမ့်မယ်အဒီချင်းကဘာလဲတော့ center horizontal true align parent top true နဲ့တူတယ်ဒါပေမဲ့ align parent top true က default value ဖြစ်တဲ့အတွက်မိစုမထည့်လဲသူကအလိုလျောက်တက်ရောက်မှုရှိတယ်တကယ်လို့ override မလုပ်ခဲ့ဘူးဆိုရင်မို့ override လုပ်တယ်ဆိုတာ align parent top ကိုကျွန်တော်က align parent bottom နဲ့ override လုပ်လိုက်တဲ့တဘောပေါ့ okay နောက်အချိန်ဒီခုကျွန်တော်ကြည့်ကြည့်မယ်အခုကျွန်တော်မှာ related layout အဖြူအောင် area ရှိတယ်အလိုပဲ pattern တစ်လုံးရှိတယ်အဲ okay အမှမှကျွန်တော်ကအဲ့ဒီ pattern လေးကို layout align parent top ကို true ထားမယ်အဲ့တော့မိဘရဲ့အထိတ်ကိုကတ်မယ်လို့ပြောတယ်အဲ့တော့ align parent bottom ကိုလည်း true ထားလိုက်မယ်။ align parent bottom ထူထားတာမိဘရဲ့အောက်ကိုကတ်မယ်လို့ပြောတာ။အပေါ်မှာကျတော့ကျွန်တော်ကမိဘရဲ့ထိတ်ကိုကတ်မယ်။အောက်မှာကျတော့နောက်တစ်ချောင်းကျတော့ကျွန်တော်ကမိဘရဲ့အောက်ကိုကတ်မယ်ဆိုတော့ကျွန်တော် pattern ဘယ်လိုဖြစ်သွားမလဲ။ခွာသွားမှာပေါ့နော်။ဟိုထိတ်ကဲရမလို့ဒီကြီးကဲရမလို့ okay ။အဲ့လိုဖြစ်သွားမလို့ကျွန်တော်တို့ထင်တယ်။ဟိုကဲရမလို့ဒီကဲရမလို့ဒါပေမဲ့အဲ့လိုမဖြစ်ဘူး။သူကဘာလဲ stretch out ဆိုပြီးတော့ဆန့်ထုတ်ပစ်လိုက်တယ်။ထိတ်ကပထမထိတ်ကမိဘရဲ့အပေါ်နဲ့ကတ်တယ်နောက်ထိတ်ကနောက်ပိုင်းအောက်ပိုင်းထိတ်ကကြတော့မိဘရဲ့အောင်းနဲ့တွားကက်လိုက်တယ် straw out ဖြစ်သွားတာပေါ့နော်အဲ့ဒီလိုအခြေအနေရှိတယ်လို့ကျွန်တော် align parent left true မိဘရဲ့ဘယ်ဘက်ကိုလဲကက်မယ် align parent right true မိဘရဲ့ညာဘက်ကိုလဲကက်မယ်ဆိုတဲ့အခြေအနေမျိုးလည်းရှိတယ်ဒီလိုအခြေအနေဆိုရင်လည်းကျွန်တော်ရဲ့ pattern ကဘယ်ညာဆန့်ထုတ်သွားလိမ့်မယ် okay အဲ့ဒီအခြေအနေရှိတယ်လို့ကျွန်တော်က align parent bottom left right top လေးခုလုံးကြော true ထားလိုက်ရင်ဘေးညာအပေါ်အောက်အားလုံးကိုဆန့်ထုတ်ပြီးတော့ pattern ကြီးက screen အပြည့်ဖြစ်သွားလိမ့်မယ် screen အပြည့်ဆိုတာဘာကိုပြောရလဲ related layout ရဲ့အပြည့်ကိုကျွန်တော်ပြောနေတာနော် okay နောက်ထပ်ကျွန်တော်တို့ခြေနေတစ်ခုထပ်ကြည့်မယ်ဒီခြေနေမှာတော့ကျွန်တော်က related layout တစ်ခုရှိတယ်ဖြစ်အောင် area bottom တစ်လုံး pattern တစ်လုံးရှိမယ် pattern ကတော့ကျွန်တော်ဟို BOTTO1 နဲ့ BUTTO1 အတန်းတမားနေတာအဲဒီက pattern တစ်လုံးရှိမယ်အဲ့ဘက်မှာ ID ရှိတယ်ကျွန်တော် web corner မှာမိမိ area အတိုင်းပဲ tax က btn1 okay နောက်ထပ်ကျွန်တော်တို့က button တစ်လုံးထပ်ထည့်ခြင်းတယ် button တစ်လုံးကိုထည့်ချလိုက်တယ်အဲ့ဒီ button လုံးကိုဘယ်မှာထည့်မယ်လို့ကျွန်တော်ကမပြောစွဲချလိုက်တာပဲဒါဆိုအလိုလျောက်ဒုတိယထည့်မယ် button 2เนาะဒုတိယကျွန်တော်တို့မှာ tax ကိုမိတ်ဆွေတို့တစ်ချက်ကြည့်လိုက် button 2ပေါ့ btn 2ပေါ့အဲ့ဒီ btn 2က btn 1ပုံမှာတော့ထပ်နေလိမ့်မယ်ကျွန်တော်ပြန်ပြမယ် button 2က btn 1ပုံအလိုလားထပ်လိုက်မယ်မိတ်ဆွေညာဘက်ကိုတစ်ချက်ကြည့် button 1ပုံ btn 2ကကတ်သွားလိုက်မှာ button 2ကဒါဟိုတစ်ထပ်တည်းကြာပါလိမ့်မယ်။ဘာကြောင့်လဲ linear layout မှာ default value မဟုတ်ဘူးပါကအငြင်းတက်ရောက်မှုရှိတယ်။အကယ်၍ကျွန်တော်တို့က override မလုပ်ခဲ့ဘူးဆိုရင်ပြန်ပြင်မရေးခဲ့ဘူးဆိုရင် default value ကတက်ရောက်မှုရှိနေတယ်။ default value ကပထမ pattern မှာလည်း align parent left true နဲ့ align parent top true ပဲ။ဒုတိယ pattern မှာလည်း align parent left true နဲ့ align parent top true ဖြစ်ကြတယ်။ okay good အဲ့တော့ကျွန်တော်တို့ကအဲ့လိုမပေါ်သေးခြင်းဘူးဒုတိယပေါ်လာမဲ့ button 2ကို button 1ရဲ့အောက်မှာပေါ်စေခြင်းလားဒါဆိုရင်ကျွန်တော်သုံးလို့ရတာကအဲ့ဒီက layout below ဆိုတဲ့ layout below ဆိုတဲ့ attribute ကိုသုံးလို့ရတယ်သူ့ရဲ့ value ကကြောင့်ကျွန်တော်တို့ဘယ်သူအောက်မှာလဲဆိုတာကိုပြောပေးရတယ်အဲ့တော့ layout below ဆိုတော့အောက်မှာနေမယ်လို့ကျွန်တော်ပြောလိုက်တာဒုတိယ button ကိုကျွန်တော်ကအောက်မှာနေမယ်လို့ပြောလိုက်တာအဲ့တော့ဘဒူးအောက်မှာလဲဆိုတော့ပထမပတ္တန်ရဲ့အောက်မှာအဲ့တော့ပထမပတ္တန်ရဲ့အောက်မှာဆိုပထမပတ္တန်ရဲ့ ID ကိုကျွန်တော်ကလာညွှန်းရတယ်အဲ့တော့ပထမပတ္တန်ရဲ့ ID ကိုမိတ်ဆွေတို့ချက်ကြည့်ကြည့်ပတ္တန်ရဲ့ android id is equal to /btn1 အဲ့တော့သူ့ရဲ့ ID ကဘာဖြစ်နေလဲ btn1 ပေါ့ upload id btn1 ဒါပေမဲ့ကျွန်တော်ကအခုအပေါ်မှာကျွန်တော်က ID ကို register လုပ်တာအခုအောက်ကနေတော့ reference လုပ်ပြီးလာညွှန်းပြီးသုံးမယ်ဆိုရင် upload ထည့်ရမှာလို့တော့plug sign ထည့်စရာမလိုပဲနဲ့ add id btn1 လို့ညွှန်းလို့ရတယ်အဲ့တော့မိတ်ဆွေတို့တခြားသဘောပေါက်မယ်လို့ထင်တယ်ပထမ button ရဲ့အောက်မှာဒုတိယ button နေမယ်လို့ပြောခြင်းဒုတိယ button မှာကျွန်တော် attribute attribute ကို layout below
အာဗာလူကိုကြာတော့ကျွန်တော်ကပထမဗတ္တန်အောက်မှာဖြစ်တဲ့ကြောင့်ပထမဗတ္တန်လို့ညွှန်ပြီးလိုက်အဲ့ဒါဆိုရင်ပထမဗတ္တန်အောက်မှာရောက်သွားပြီအဲ့ဒီလိုအခြေအနေရှိတယ်လို့ကျွန်တော်ကဗတ္တန်လေးကိုပထမဒုတိယဗတ္တန်လေးကိုပထမဗတ္တန်ရဲ့ညာဘက်မှာပေါ်စီခြင်းတဲ့အခြေအနေမျိုးလည်းရှိတယ်ဒါဆိုရင်လည်းကျွန်တော်တို့ရှင်းတယ် to rise of ညာဘက်တို့ဘဒုညာဘက်တို့လဲဗတ္တန်ဝါရဲ့ညာဘက်တို့ဆိုပြီးဗတ္တန်ဝါရဲ့ identity မှာထည့်ပြီးလိုက်โอเคအဲ့ဒီလိုပဲကျွန်တော်ကဗတ္တန်ဝါရဲ့ညာဘက်အောက်ဖက်လည်းဖြစ်ခြင်းတယ်ညာဘက်တစ်ထပ်ထဲတော့မကတ်နေဘူးညာဘက်ကွက်တီမကတ်နေဘူးညာဘက်တစ်ဆင့်နှိမ့်ပေါ့ဗျာမဲဆိုတစ်ချက်ကြည့်လိုက်ဘတ်တန်ဝါတစ်ခုစာနှိမ့်ကြသွားအောက်ကိုအဲ့တော့ညာဘက်လည်းဖြစ်မယ်အောက်ဖက်လည်းဖြစ်မယ်ဒါဆိုရင်ရောရှင်းတယ် layout below နဲ့ layout to right of နဲ့တွဲတုံးပေါ့အဲ့ဒါ to right of ဘတ်တန်ဝါအဲ့လိုပဲ to layout below ဘတ်တန်ဝါဆိုပြီးတွဲတုံးလိုက်ရင်အောက်ဖက်လည်းကြာမယ်ဘတ်တန်ဝါရဲ့ညာဘက်လည်းကြာသွားမယ် good အဲ့တော့နောက်တဲ့အချိန်လေးခုကျွန်တော် text view နဲ့ပတ်သက်ပြီးခြေတော့ကြည့်ကြည့်အောင် related layout ကအဖြစ်အောင် area text view ကကြတော့ tv1 လို့ကျွန်တော် ID ပေးထားတဲ့ text view တစ်ခု okay ကျွန်တော် button လေးတစ်ခုပေါ်လာစေခြင်းနဲ့ဒါပေမဲ့အဲ့ဒီ button လေးက text view ရဲ့အပေါ်တက်တဲ့မှာပေါ်လာစေခြင်းနဲ့ဒါပေမဲ့ကျွန်တော်စိတ်ထဲမှာတော့အပေါ်တက်တဲ့မှာဆိုတော့ layout below ရှိတယ်လို့ layout above လည်းရှိမှာပဲဆိုရေးလိုက်တယ်မှန်ပါတယ်ကျွန်တော် layout above ဆိုပြီးတော့တော့အထက်မှာနေမယ်လို့ပြောတယ်ဘယ်သူအထက်မှာလဲ applex id ကျွန်တော်ဒီမှာ plus sign ထည့်ပြီးရေးထားတယ်ထဲရေးလဲရတယ်ထဲမရေးလဲရတယ်ဒါပေမဲ့အမှန်ကြီးကတော့မထည့်ရေးတာအတင်းတော်ဆုံးပဲဘာကြောင့်လဲကျွန်တော်တို့အခုပြန်ခေါ်တုံးနေတာဒီမှာကြည့်လိုက်မယ်ဆိုရင် android layout above ဆိုပြီးတော့ applex id /tv1 ဆိုတဲ့ id ရှိတဲ့ view ရဲ့အပေါ်မှာနေမယ်လို့ပြောထားတာကျွန်တော်တို့ကအဲ့လိုအခြေအနေမျိုးပြန်ပြီးတော့ referencing လုပ်တာပဲလေနော်ဒါ text view ရဲ့ id ကိုတတ်မှတ်တာမဟုတ်ဘူးအခုက button ရဲ့ကျွန်တော်တို့အလုံးလုံးပဲ area အတွင်းမှာအပေါ်က text view ကိုလှမ်းညွှန်းတာ reference လှမ်းလုပ်တဲ့အတွက်ကြောင့် plus sign မလို့မထည့်နဲ့ကျွန်တော်မှားပြီးတော့ထည့်ထားမိတာအဲဒါပေမဲ့ plus sign ထည့်ရောအမှားရှိလားပြတ်သွားနိုင်လားဘာမှမဖြစ်ဘူး plus sign ထည့်လဲသူ reference လုပ်ပြီးရဲ့တဘာဝကြကြလုပ်မယ်ဆိုရင် plus sign မထည့်နဲ့ okay good အခုကျွန်တော်ရဲ့ button လေးကို tv1 ဆိုတဲ့ text view ရဲ့အပေါ်မှာလို့ကျွန်တော်က layout above လို့ပြောလိုက်တယ်အဲတော့ကျွန်တော် okay ပြီလို့ထင်တယ်ကျွန်တော်တို့လိုချင်တဲ့ညာဘက်ကပုံစံလေးလာမယ်လို့ထင်တယ်အဲတော့ကျွန်တော်ထင်တယ်လို့ဖြစ်မလာပဲနဲ့ button ညာဘက်တော့အပေါ်တော့အပေါ်ပဲဒါပေမဲ့အပေါ်တက်တက်မှမဖြစ်ပဲနဲ့ဘယ်ဘက်မှာပြေးကန်လဲဒါပါဖြစ်လို့လဲ menu ရှိမှကျွန်တော်ရှင်းပြခဲ့ပြီ override မလုပ်ဘူးဆိုရင်ဘယ်ညာတော့ override မလုပ်ဘူးဆိုရင် align button left က true ဖြစ်နေမယ်ဟုတ်ပြီ text view ရဲ့အပေါ်မှာတော့ button ရှိရဲ့ menu တွေ့ချာကြည့်လိုက်ဒါညင်းလို့မရဘူး text view ရဲ့အပေါ်မှာကျွန်တော် button ရှိနေတယ်ဘာတန်းဘာလို့ဘယ်ဘက်မှာပြေးကန်တာအောင် align layout align parent left မှာ true ထားတာလို့ဒါဆိုကျွန်တော်ကဘာလို့လဲ align parent left မှာ true မထားဘဲနဲ့ claim မှာကြာခြင်း align layout align center vertical လို့ကျွန်တော် center horizontal လို့ထားတင်တယ်အဲဆိုရင်ကျွန်တော်က layout sorry align မှာပါလို့ layout center horizontal true လို့ထားလိုက်ရင်ဘင်ညာကခလဲနေမဲ့နေရာက text view ရဲ့အပေါ်ဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က layout above tab view ဆိုတော့ tab view ရဲ့အပေါ်မှာရှိမယ်အဲ့လိုပဲ center horizontal ဆိုတော့ဘင်ညာခက်လေလေးရှိမယ်ဒါဆိုရင် text view အပေါ် button လေးကပြီးတော့ဘင်ညာက center ကျလာမယ် okay good အဲ့ဒီလိုအခြေအနေရှိလို့ကျွန်တော်ကတစ်ခါတလေကြာရင် text view ရဲ့အောက်မှာမှာ button ကိုပေါ်စေခြင်းတဲ့အခြေအနေမျိုးရှိတယ်ဒီလိုအခြေအနေမှာလည်းကျွန်တော်ပြန်နာမရှိဘူးဒီလိုအခြေအနေမျိုးဆိုတော့ကအာ layout above ရှိတယ်လို့ layout below လည်းရှိတယ်မိတ်ဆွေတို့သိပြီးသွားပြီအဲ့တော့ကျွန်တော်ဘာလုပ်လိုက်ရအောင်လဲမလဲbutton ကို layout below ဆိုပြီးတော့ text view ရဲ့အောက်မှာထားလိုက်မယ်အဲ့အောက်မှာထားရုံနေနေတော့မရဘူး layout align parent left ဆိုတဲ့ default value ဝင်နေလိမ့်မယ် button အောက်မှာတော့ရောက်မယ်ဘယ်ဘက်ကိုကတ်နေတဲ့အောက်မှာဖြစ်နေမယ်အဲ့လိုမဖြစ်အောင်ကျွန်တော်က center horizontal ကိုလည်း true ထားပေးလိုက်တယ် okay အဲ့လိုအခြေအနေရှိနိုင်လို့ကျွန်တော်ကဒီဘယ်ဘက်မှာကတ်ချင်တဲ့အခြေအနေလည်းရှိနိုင်တယ်တန်းတန်းလည်းဖြစ်ချင်တာပေါ့ text view နဲ့အဲ့ဒါဆိုရင်ကျွန်တော်က to left of ဘယ်ဘက်တို့လို့ပြောတယ်ညာဘက်မှာ text view ရဲ့ဘယ်ဘက်မှာရောက်ချင်တာနေတော့ညာဘက်မှာရောက်ချင် to right of text view ရဲ့ဘယ်ဘက်မှာရောက်ချင် to left of ဆိုပြီးတော့ text view ကိုညွှန်းတယ်အဲ့လိုပဲကျွန်တော်ကအပေါ်အောက်ကိုကျွန်တော် center ကျချင်တာဖြစ်တဲ့အတွက်ကြောင့်အပေါ်အောက် down line ပေါ့နော်အပေါ်အောက်ကို center ကျချင်တာဖြစ်တဲ့မိဘရဲ့ center မှာကျချင်တာဖြစ်တဲ့ကြောင့် center vertical ကို true ထားလိုက်တယ် okay good အဲ့လိုပဲကျွန်တော်ကနောက်တစ်မျိုးရှိရဲ့ဒီတစ်မျိုးကလည်းမိတ်ဆွေတို့ CSS လေ့လာဖို့တဲ့ဟော what design background ရှိရလို့ဆိုနားလေသူက align baseline နဲ့ baseline ဆိုတာ text တွေရဲ့ line ချင်းတူမယ်လို့ပြောတာ text တွေရဲ့ဟို baseline ချင်းတူမယ်အောက်ခြေချင်းတူမယ်လို့ပြောနေတာအခုကျွန်တော်တို့ကအဲ့မှာ button တစ်ခုရှိမယ်သူ့ညာဘက်မှာကျွန်တော် to right of text view ထားထားတယ်ပြီးတော့သူ့ကိုကျွန်တော်က baseline မှာ text view နဲ့တူထားတယ်ဆိုရင်အဲ့ဒီ align baseline အလောက်ကပါတယ်လေအဲ့အနီအောင်များပြထားလို့အနီအောင်မြင်းကြောင်းပြထားလို့ပဲ text view ရဲ့စာတန်းအောက်စာတန်းအောက်ခြေနဲ့ button ရဲ့စာတန်းအောက်ခြေတန်းနဲ့ဖြစ်တော့အောင်သူကလုပ်ပေးလိမ့်မယ် okay good နောက်ထပ်အခြေအနေတစ်ခုကျွန်တော်ဆက်လေ့လာမယ်နောက်ထပ်အခြေအနေက button ရှိမယ် related layout view အောင်ရှိမယ် okay good အဲ့မှာမှကျွန်တော်တို့က text view လေးတစ်ခုပေါ်လာသေးခြင်းနဲ့ပေါ်လာတဲ့ text view က button ရဲ့ညာဘက်မှာပေါ်လာရမယ် good
အဲ့လိုပဲဘတ်တန်ရဲ့ထိတ်မှာပေါ်လာမှာညာဘက်ထိတ်မှာအဲ့တော့ကျွန်တော်ဘယ်လိုရေးလဲ text view လေးကိုကျွန်တော် to right of button to right of မင်းဆိုလို့ရေးနေပြီးွားပြီညာဘက်မှာဒါတည်းနဲ့မပြည့်စုံလေးကိုကျွန်တော်ညာဘက်မှာဆိုရင်ညာဘက်မှာပဲပေါ်လာအောင်မယ်ဒါဆို default value ပဲဗျာဘတ်တန်ရဲ့ညာဘက်မှာပြီးရင်မိဘရဲ့ထိတ်ကိုကတ်မယ်လို့ပြရမှာအဲ့မဲ့အဲ့လိုမရေးဘဲနဲ့ကျွန်တော် to right of button ဘတ်တန်ရဲ့ညာဘက်မှာပြီးရင် align top align ဆိုတာရေးပြီးညီမင်းအချိန်ပဲပေါ့ top ထိတ်ချင်းချိန်မယ်ဘယ်သူနဲ့လဲကျွန်တော်တို့ကဘတ်တန်နဲ့ align top မိတ်ဆွေတို့ဘက်မှာတစ်ချက်ကြီးတစ်ချက်ကြီး android layout align top applux id btn1 ဘတ်တန်1နဲ့ align top ထိတ်ချင်းညီမယ်လို့ကျွန်တော်တို့ပြောထားတာအဲဒါဆို text view ရဲ့ထိတ်နဲ့ဘတ်တန်1ရဲ့ထိတ်ကညီနေလိမ့်မယ်ဒါပေမဲ့ဒီအချိန်ဒီမှာကျတော့မိတ်ဆွေတို့တိတ်တိတာထင်ရှားခြင်းမရှိဘူးဘာကြောင့်လဲ align parent top နဲ့လဲတွားပြီးညီနေတဲ့အတွက်ကြောင့်အဲ့လိုမညီနေအောင်ဆိုကျွန်တော်ခဏကြာရင်ခွဲခြားပြပေးမယ်အခုဒီရသို့ကျွန်တော်ကွဲပြီးခုကြည့်လိုက် text view ကဘတ်တန်ရဲ့ညာဘက်မှာရှိနေတယ်မိတ်ဆွေတို့ကြည့်နော်ဒီပုံလေးကို text view က text view ကဘတ်တန်ရဲ့ညာဘက်မှာရှိနေတယ်အဲ့လိုပဲဘတ်တန်ရဲ့အောက်ခြေနဲ့တွားညီနေမယ်အဲ့ဒါဆိုရင်ကျွန်တော် align တော့မဟုတ်တော့ဘဲနဲ့ဘာဖြစ်မလဲအဲညာဘက်မှာရှိတို့ဖို့အတွက်ကျွန်တော်ပေးရမယ် attribute က to right of ညာဘက်တို့ဆိုပြီးတော့ဘုရုရယ်လဲ button id ရဲ့ညာဘက်တို့လို့ပြောအဲ့တော့ button id ရဲ့ညာဘက်တော့ရောက်သွားပြီအောက်ဘက်ကိုရောက်ချင်သေးတယ်ဆိုရင် align bottom align bottom ဆိုတော့ align အောက်ခြေကိုညှိမယ်လို့ကျွန်တော်ပြောတာအဲဒီလိုရေးလိုက်ပါကျွန်တော် align bottom အောက်ခြေကိုညှိမယ်ဘယ်သူနဲ့လဲ button view နဲ့အဲ့လိုပဲ to right of button view ရဲ့ညာဘက်ကိုသွားမယ်ဆိုပြီးပြောလို့ရတယ် okay ဒီအချိန်ကိုကျွန်တော်တစ်ချက်ကြည့်ကြည့်မယ် text view ရှိနေပြီ text view က align top တော့ညှိနေပြီ button နဲ့ကျွန်တော်တစ်ချက်ကြည့်လိုက်မယ်အဲ့ area ကို align top button ဆိုပြီးမိတ်ဆွေ text view ကိုတွေ့ရလိမ့်မယ်ဘယ်မှာမှပေါ်လာတဲ့ text view xml ကုတ်မှာเนาะဒါပေမဲ့ကျွန်တော်တို့ကဘဲဘက်မှာတော့ရောက်ချင်တယ်အဲ့လိုပဲalign dot လည်းဖြစ်ချင်တယ်ဘဲဘက်မှာလည်းကတ်နေချင်တယ်ဆိုရင်အဲ့တော့ align dot ကိုကျွန်တော် true ထား to left of ဆိုပြီး button ကိုလည်း true ထားလား to left of ဆိုပြီးတော့ button ရဲ့ id ကိုပေးလိုက်အဲ့ဆိုရင် align dot button အဲ့လိုပဲ to left of ဘဲဘက်တို့ဆိုပြီးတော့ button ရဲ့ဘဲဘက်ကိုကျွန်တော်ညွှန်ထားတာ to left of x equal to applux id pdf1 ဒီ plus တရားမျိုးဆိုကျွန်တော်ရှင်းပြခဲ့ပြီမထည့်လေကောင်းလို့ပဲ okay အခုကျွန်တော်တို့က text view ကြောင်းသိသွားပြီနောက်ထပ် text view ဘယ်အခြေအနေရှိနိုင်နေလဲဟုတ်ပြီဘတ်တန်ရဲ့ဘယ်ဘက်မှာရှိမယ်ဘတ်တန်အောက်ခြေနဲ့ညီမယ်အဲဆိုရင်ဘယ်ဘက်ဆိုတော့ to left of ပေါ့ဘယ်ဘက်ပေါ့ဘယ်သူ့ရဲ့ဘယ်ဘက်လဲဆိုဘတ်တန်ရဲ့ဘယ်ဘက် text view ကနော်အဲ့လိုပဲ align bottom ဆိုပြီးတော့ align အောက်ခြေချင်းညီမယ်ဘယ်သူနဲ့လဲဘတ်တန်နဲ့ဆိုပြီးတော့ပြောလိုက်ရင်ရဒီလိုပေါ့ဗျာနော် to left of ပြီးရင် align bottom ပေါ့ okay good အဲ့လိုအခြေအနေရှိနိုင်တယ် နောက်တင်ခန်းစာကြရင်ကျွန်တော်ကမိတ်ဆွေတို့ဒီ linear layout နဲ့ပတ်သက်ပြီးတော့လက်တွေ့အလုံးလုံးပဲ more layout မဟုတ်လက်တွေ့ကျွန်တော်တို့ sorry linear layout တော့ကျွန်တော်ရောသွားပြီ relative layout နဲ့လက်တွေ့တင်ကမ်းတာတစ်ခုလုပ်ပေးမယ်ပြီးရင်ကျွန်တော်ကအဲ့တင်ကမ်းတာမှာနေမိတ်ဆွေနည်းနည်းထူးဆန်းဆန်းလေးလေ့လာရမယ်တော့ java နဲ့ကျွန်တော်ကိုယ်ရေးတာတချို့လည်းပါလိမ့်မယ်အများကြီးမဟုတ်ပေမဲ့ animation အကြောင်းကျွန်တော်စတင်မိတ်ဆက်ပေးမယ်ဒါပေမဲ့ animation တင်ကမ်းတာလားဆိုရင်တော့ animation တင်ကမ်းတာတော့မရောက်သေးဘူးကျွန်တော်စတင်မိတ်ဆက်ပေးခြင်းပဲဖြစ်တယ်အခုကျွန်တော်ဒီမှာကျတော့နောက်တင်ကမ်းတာမှာကျတော့xml နဲ့ပဲကျွန်တော်တို့က java ဟာrelated layout ကိုအသုံးပြုပြီးအလှတစ်ခုဖန်တီးမယ်ပြီး animation လေးထည့်ပြမယ်။နောက်တင်ခန်းလာကြရင်ကျွန်တော်က java နဲ့ ui နဲ့တိဆောက်ပုံ related layout ui နဲ့တိဆောက်ပုံကိုလေ့လာပါမယ်။ကျေးဇူးများတင်ပါတယ်။ wifi ကိုလာပါ go to miniap.com ပါ